ตูนะฮุบะแคนิมิเวกะญอกวยลิโลลอเรดิโอครันตูนะฮุบะออแคนิมิเวบียนาชอร์ทเวฟเรดิโอลอกะญอกลูนิลอตาเดตักเลเวนิปาตาทูทอราลอลอแคนซีกะญอดากะซอเวลอคุติเรดิโอครันนิลอတက္ကသိုလ်ဒုနောက်ဘခဲမီဝဲကန်ယူတူကေရတတ်တူဘူးနေလော်ရှာနေဒီနီလော်ကာဂေကညောကပူပါလောက်မူကတလောဘအိုဒီဝဲဖမွေဂေခုဒတက္ကသိုလ်လော်ဆော်လကတိတဖာဒုနောက်ဘဝဒနီလောဖာကောရီတက္ကရကဆာပူသောဝသိတဖာဖဲပူကူလာယူလီစီခွေသောနီနေတူခေဤတဆူအာကဆတိတုလော်ဝဲခူဘူလစီဘူတိတဖာလော်ဘလဝဲဖောက်ခူပသုဘူတိတဖာဘယုဝဲလဘုကစီဟာဂောဝဲဂေစီဝဒနီလတကရကောဆာတကရသဝပဒကြီးသဝလကမသဝဟောကောဖဲစကတော့ခဲဤတဆူအဝဲခူပဝလစုဘူတိတဖာပပတုခဝဲတဆူဘူလတဆူတလောသုဘူလတဆူပါဟစီတဖာဟာဂောဝဲဩဝဲခူပသုဘူဘူတိတဖာဘယုဝဲလဘုကစီဟာဂောဝဲဂေပသုဘူဖောစီဝဒနီလလောကောပသုဘူဖောကစီဝဲလယစီနေသူဝီခိအကခခလီသူလဝီမခုစုတီတို့ဟိုဘူဇေတဖလခဲလလောဂေပောက်ခခလဘကဟာကွာမင်းမီတီကလောအေကလွတ်တီကလောစကလွတ်တီဘာကော့ပလူတလဖေဤထိပွဲခဲလလောဂေစီဘဝဒကညတကစခဲစီနီလောတကရကဆာတသုဘူဝဲနူချီယမ်လကရတော့တင်းနီတဆူအားခိုစီလတသုဘူဟာကောအဝဲမလကရခီစီအသောလကကေဆုလကဒါကေဘူလာဟာကောတိဖာကောတဆကတတူလဘာဂေစီကစာတိဖာစီဝဒနီလောဒီနေသောလူပလက်ကဆာတော့ဖာကဆာပူခေါပလူတဆူအာတီတို့ခိုတကတခေဝဲလကဆူအဘူဂောဂေတူတူကပထုစီပတိဖာစီဝဒနီလောတကရကဆာပူလပူကွီကီတို့ခီစီခီနီတဆုခကတော့တဆူအာခိုဘူတိတဖာဟာဂူဟာဂောပူအသုတိတဖာအိုဝဲသောစီပလော့ဧကအာဂောဂောဟာဂောဝဲခိုဘူဟာထောရှာလဝဲဂေတင်ညာဘလပသူဘူပိုတိရဖာအိုနီလောသူနာဟုဘခဲနေမိဝဲကညောွယ်လီလိုလောရေဒီယိုခရန်ခဲနေကညောဒေါကလစ်ဆပုကရခလလူထူကော်ရဲလဒိုကောဆာတူကေသတာဘဟကဝပူတခါလိုတာကေထောဝဲလေတဒေါ်တဒေါကမလတူဒေါ်တူကောကာတိရဖာဘဆဝဲလော်ခီတူကောကာကပပဘဒိုနွေကတီရက်ကကလာပခုဝဲတော့တူခုဆိုတကအေတင်ညာဘလလော့ဘပိုတဖာအိုနီလောလဒုကစာချရကဝေနာသတဝပူမဟာလာယူလီကီစီရဲ့တော်အနေဟာလခတူလမနာကဆကတော်ပီယတုကကပွားဟက်ဒိုဒါသပဘီတွေဆက်ကခိခိုတော်သူလေးဖာဒိုတခိုနူလဝဲလနာသတဝပူဝီဘာတကခါလဝဲတာတော်တတော်တေကမနတူယီဝဲလမီနီခီစီဝဲလခီတုကကကပတိယကကလာပခုဝဲတော်အတခုဆိုတကတော်လဘဒွန်ဝိငါရခဘဒဝဒနနာခိုရှောလတဆာယိဖဲဘူရတကေရတာတလော့ဘလခောဂေလောကကမနလေတဲ့အဒိုပါဖလာမီမတကစိဘကညောကွေလေလူဒီနေလောရေရေတော့တင်းနေမဒီမသာလေမမြလာတယ်ဘဝတော့တော့ဟာဟဲ့ဒီတိကူရဲမကနာတူမတတာကိုတော့ခေါ်ခေါ်ဝါခါတာခါတာဖတ်လို့ချက်တာဒူရတော့ပြေဝီရေစူရဲလာရရမကိုလေစီမင်းနိခိစီလာနဲလနဲ့မညာသူကောကတိဖိုင်ဖဲပူကွေလာယူလီခီစီလွေတော်နီခါနေစကောအဝတိထောဟိနေဝတပူတလီလအဝတိအဒုန်နေဝတိဖာလလောကဝကမလလခေယုကဒုဖာဟိပူခောပူတဖလဘတ်ဖလဝီတော်ဘောဂွေဝဟီတိဖာနေဘလခေါ်တော့တကတခေါ်ကေကိုကင်နော်ခွေလောက်ဘောကမလအကလောပနာတိဖာစူဝိပူအဝဲရေအဝဲစီရတော့တော်ဝဒစကောနေလောတကောခခိုင်လဒိုကောစာချရကဝိရကပာနေသူကောကတော့ကမလတတ်တော်တတသူရဘဆခီခေါ်ခီကပါတာဖေးဆဆူဝဲတာတော့လောက်ဘောကမလဒူတော်ဖလိုဖနေတိဖာတိုးဆူဝဲလဒူတော်ဘူးနော်တကလပါရေတင်ညာဘဒီလောက်ဘောကမလတဖာစီဝဲတော်နေလောသူနာဟုဘခဲနေမိဝဲကညောကွယ်လီလိုလားရေဒီယိုခရန်ကော်ပီယိုပူအောတီခော့ကဟိတ်ဒီဝဲတဆထွက်မဆဘာစာခေါပလကော့ပူတတ်ပီဒီဘူခိုကညောဖုန်လအဘခိမူဟပလိုတိဖိုင်ယောနေတဒိုနိဘဝဲတီခော့ကတဆထွက်မဆကူကူလလဘာဂိနေ CIDKPC ဝဲနီလောတကော့ခခဲဤကညောပခိမူဟပလိုခဲလတဝဘလခခဤ CIDKP တကရဂရိုဆထွက်မဆဝဲဘာစာ
มาสวัตมิกุบลาเดบาโคตันโลตัลเลโอดิเวโซตัสซอทเวมาสันเลทิกุกอกามาสเวกอบิยอกออิสิกอดิเวดัลเลกะญอปะคึมุยฮาพลอโออิชาเวดากิเนซีไอดีคีพิมูดาโคคีซอเคลิซิเวนิลออเวซิเวลเลทิกุกอกามิเตเวลเลอามาสซอทเวกอบิยออิซีอาเลบาซาตัสซอทเวมาสตติลปโอบานิอุมอนออะกะเลเลกอบิยอกลิซุรกะปาดูโออาเซบาซาตัสซอทเวมาสเลအဟေတူလပဝဲကညဟောကဝပူဤနေတိုးအားပါပတကရောကရစစ်ကလပကစော့ထွဲမှာဆမ်လာကရပပွဲနေအဂိဆာဒီမနောရေစီဘခီအစီကညတာကစောနေလဒီနေသောတကော့ခခဲဤလဂရီနီကော့ဆက်အပူဘဝနောကီဝဲလူကလော့ခခကလာကမ္လပဝနောကီတဝခခနေပခေမူဟပလဝဲတော့ခေါပလဘဂေဝမှုကလဝဲကွာတောဆထဲခွီထစစ်ထခူလူဘဝတီကောကတဆော့ထွဲမှာဆရေနေဂရီနီကေဝခွေယဂရူKNHRG ပကတတပဥပညာစီလတဲ့ဝဲဖဲအပုကွေရှာတော်တတ်ဒီသိညာလလီတမနောမှာခတာရတာကလပူအခါနေလဒီ KNHRG စီဝဲသွနေလဂရီနီကောဆက်ဘူးပသူအဖလာဘူးလရှာဝဲတော့ခေါပလုပီယောပီခတာလက်တကေဟူတကောတခေဥလပကလေပူဟီတာရကဒီဘာမေညာကောပူဒိုနေဘတာဆော့ထွဲမဆစစ်ကောလရှာဝဲဟူဥခုမူလာလတီဂူကောကအတာဆော့ထွဲမဆဘာစာဒီနစမတပါသနေတကယ်ထောက်ဝဲပါခေါပလိုလတဆထွဲမဆတရတက်လေဤလေဝဒလသူမဆရတရတက်လေဖော်လာခင်းနေသိညာပါနေလဒီနေဆိုခေါပလိုတသပိသဘူးတဖခူကော့ပီယောကမ္လတိဘူကော့ဖို့တော့ရိုဟင်ဂျာဘကွန်ဘခေဖူအောစာထော့ဘကီထွန်နီနီဒီလတခေါခခဲဤတဆုနေအမေရိကဆထွဲမဆဝဲစီဒေါ်လာအကွက်ခီကထိုဘလဲခင်းနေတီထော့ပပလာဝဲဖဲပူကူလာယူလီချီလူသောနီနေလစီဟင်းနေတဆရကမဝီလော့ခီတီကောကတဆတ်ထွက်မဆဂရုဂရတဖိုင်မလဲဝဲတလသူမဆရတတက်လဖလာခူတဆတ်ထွက်မဆသစ်တဖိုင်မိမိတခေါ်လက်တူဝဲတထဲလသူမဆရတော့အဝသည့်အစုတော်ဖလာဂရုဂရသစ်တဖာအိုးနေလလနေမညာအလောအလတကကေပတိနဖကဒကေတီကောကတဆတ်ထွက်မဆကလကလသစ်တဖိုင်ယေဂိနေဝိခတိတကရဂရလအခုသိညာဟုတ်ကောကွာဟုကွာစုတမှုတကုတဖာပတိနဖစီဝဲနေလသနဟုဘခဲနေမိဝဲကညောွယ်လေးလို့လားရေဒီယိုခရန်ဒဘွဲဘဒုကနာတပိုခဲလသေးတာကလေးသူကနာဟုဘခဲနေမိဝဲမုထရကောရဒနီတမောစီပွဲတော့တမောခူလရှာဒိုနေဒီပူကွနီတဖာကွနီလောခဲနီကောသူလီတပမုထရကောရဒီကေရဟောက်ကောပူဒနီခီတိုခီစီတန်နီတော့ပူတမောစီပွဲတော့တမောခူလရှာဒိုနေဒီပူကွနီတဖာကွေသိညာဘလလောက်ကောပေါ်ပမ္ဘာဒါအိုနီလောကပလူပီယသူမဆရဟိနေစုကွတီကတာဆူတကမဝီလော်ခီမုဒရကောရတီကီယဟောက်ကောပီယသူကကာစီတဖာကတ်ဒပလူတဘလော့ကလူဖာဒိုကဘယူဟက်တီလမ်မီပိုဒေါတနီတက်စုခါကတော့တက်စုတပလဘဆာမေညာတက်လက်ထော့ကီလော်လက်ပွေစပေါကဟာရီနော့သူလတက်ကထဲအစီပွေကောစစ်ကောကောခေထော့ဝဒါဟူတနီတမောအစီပွေလော်ရှာဒိုထော်နီဒီပူကွီနီတဖာရေခဲအန်ယူမုဒရကောရအပွားကတူတပသူခိုဒိုကောကေစကလဒိုစီဘာဝကညကိုလေလိုဒီနေလအဝစီဝဲလာတမအော်စီဒနီဘာဟာရူတာဂီမိုဘာဝရတာခါနေနေသူကောကာဂရူဟိနေချူချီကောတာဆိုတာကမော်တော့သူမော်ဆိုရိုတဖာမတပွေတပလော်ရတော့ဟာခါလဝဲကလုတ်ဖတ်လို့လူကဆက်ကလာခေါနေနေအကဘောယူဟက်ခါလတာလေဒူလေတဝါရလေသဖီအမအော်လော်ဒင်းနေပကူနေနေတမအော်ကေချီမော်ကေပေတပူလဘာလေတာဂီဒီနေနေဦးဝဲတခါအမောကိကိတနေဝခိခါခါဝနိနေတနိယဤမုခုစုတပလောပစာပါဝိနေခိသေတဖနိအာနကေတာဖူဘဝေတိဘောရတဖိရောတိရတိဘူကလောတိဖလောခိဟုကောနာဂိရခုဝါရခိတနေလလလလောပါဖခုတမောခိတနေလောကနေဝရှိကောဝတိနေမနောလောတော့သခါခါဝနိနေဥရခခုကိုချက်လာပါစာတာဖူဝေတာစေဖောကဟာလေစေဆေတာပါချော်လေကြည့်တာနေတော့လို့ဝဲကိုဖောက်နေနေတို့ခါတတ်မှနေတော့ကောတော့ဝဲဖခုတော့တချက်ကေတတဲ့နေလည်းပါလေတက်ကြီးနေပါခွေးစစ်ကိုတခါနေလို့သူနာဟုဘခဲနေမိဝဲကညောွယ်လေးလို့လားရေဒီယိုခရန်ပဒုကနာဖိုခဲလက်တဲ့ရပီယနာရှော့တ်ဝေးဖရေဒီယိုရီသူဖဒုကနာအော်သေဝရဖဲဟာခွန်နီနာရီမနေရဲ့ချီတူလခွန်နာရီလားလောက်လိုပုခိစစ်တပေါ်နွေစစ်တမိကဟတဲ့ဝဲသောစီမေအဒိုဒုကနာဒခုဖာစညာအရဟပတကစောနေနီလောကောအစီဝဲဖဲ current information center facebook radio current facebook.cran news youtube channel တေဝရနီလော